အာလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အာလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့ဒီ2% day မှာ Arsenal team နဲ့ Fulham တို့ရဲ့ပွဲရှိတာဗောလေအထူးသဖြင့်စနေနေ့မှာ Manchester City က Christian Bale ကိုခက်ခက်ခဲခဲကံပြီးတော့တကူးကုမရှိတဲ့နိုင်သွားတယ် minute 60 ဘလော့တီကိုစီတီကကိုမရဘူးမရတာမှာတော်တော်ကိုမရတယ်ကွစ္စဘယ်လေးရဲ့ခံစစ်အရန်ကောင်းတို့ဒက်ဖန်ဒင်းစတိုင်ရောနောက်မန်စီးတီးကိုတိုင်ကကိရိယာကလတ်ချ်မရတဲ့အချိန်မှာပွဲကတကယ့်ကိုထိုက်ကျင်းဖြစ်ပြီးတော့ပွဲကဘုန်းမရှိသေးနေပြီနေမှာအဲမှာဒီအခိုင်ကွန်တယ်ငိုကိုလီစ ኦ လီစီကသွားဖောင်ကျွန်းလိုက်နေပနတီရရသွားပြီးတော့တစ်ဖက်ကအဲလင်ဟာလန်ရဲ့တီးကြီးကြီးကန်သွင်းပြီးတော့စီတီကနိုင်သွားတယ်အဲ့ပွဲမှာဆိုရင်စီတီရဲ့တိုက်စင်မှုကဒီရတီမှာပိမြန်လီ28ကိုတွင်းပြီးတော့ တဲ့ဘွယ်ဆုံမှာ34ကိုသွင်းတယ်ဆိုတော့စီတီကသူ့လို့သူ့လို့ပြီးတော့ဒါလက်ရှိမှာအမှတ်ပေးဇယားကိုသူကဒါဘယ်လိုပြောမလဲအာစနီကိုနှစ်မှတ်အကွာကနေပရက်ရှာပေးပြီးတော့သူတို့က68ပိုလေအာစနီက63နေ၉ different တော့သူကိုကို8ကိုအသာပိုလေအဲ့ချိန်မှာအာစနီကဖူလန်နဲ့စူပါဆန်တေးကန်ရမယ်အဲ့စူပါဆန်တေးမှာအာစနီတင်းရဲ့ injury ပြတ်တာပိုလေအခုလောလောဆယ်သူတို့ဟိုတနေ့က Sporting Lisbon နဲ့ပွဲမတိုင်ခင်မှာ Leandro Trossard နာနေတယ် Gabriel Jesus နာနေတယ် Martinho Dik ကလည်းမပါဘူးတချိန်တည်းမှာပဲဒီတစ်ဖက်က AD Negretti ရေမပါသူတို့တိုက်စစ်မှုပဲ option ကြီးပဲလေးခုလောက်မပါတော့ဆိုတော့ Gabriel Martinelli ကအဲ့ဘွဲမှာအလယ်မှာဝင်ကစားရတယ်ဆိုတော့အခုနောက်ဆုံးဂိုးဒေါကွန်ရဲ့သရေရရောအာဆင်နယ်ရဲ့သတင်းတောက်တည်းရဲ့အဆူရဒီအာဆင်နယ်ဟာဖူရန်နဲ့ကံပေလန်ဒန်ဒါဘီပွဲစဉ်မှာအများကြီးသတင်းကောင်းတွေတက်လာတယ်အဲ့ဒါကဘာလဲဆိုတော့အာဆင်နယ်팀ကဒိုင်ယာချုပ်ကာလာရှိချာနာဘီကပ္ပလာပြောင်းဝဲတဲ့က3လချုံနာနေတယ် Gabriel Jesus က fullank ကိ S <S <ess> ုတော့ကံပဲလူစင်းထဲမှာပါဝင်လာတော့မယ်လို့သုံးထားတယ်။မီခဲအာတီတာကိုဒါအလှင်စလို့မသုံးဘို့အာစနီကစားမဟောင်းကေဗင်ကမ်ပန်ကမ်ဘက်ကတော့3ပြီးထားတယ်။ဂျေဆုကိုဖြည့်ဖြည့်ချင်းသုံးပါအထူးသဖြင့်နိုင်ငံကပြိုင်ပွဲပြီးတယ်ကမ္ဘာဖလားပြိုင်ပွဲပြီးတဲ့အချိန်မှာသုံးတယ်လို့သူကတော့တိုက်တွန်းထားတယ်။လက်ရှိမှာအာစနီတင်းရဲ့လူစင်းထဲမှာ กาเบรียลジーซุก็เปลี่ยนไปပြီးခဲ့တဲ့ရပိုင်းကလည်းလေးချင်း간နေဆင်းပြီးတော့အသေးနဲ့လေးချင်းတန်းပူပြီးပေါက်လာတဲ့အတွက်ကြောင်းジーซุဘရောပြန်လာမဲ့ကြီးတဲ့ချိန်မှာกาเบรียลジーซุကဖူလန်တဲ့ဘွေးကိုပါဝင်ပြီးတော့လိုက်လာတယ်လို့ဖော်ပြထားတယ်နောက်တစ်ယောက်ကတော့เลียนโทรทรอซोဗောလေဒီကစားမကလည်းပေါင်ကြံတန်ရရပြီးတော့มาဒီသူလဲနားနေတာအဲ့ချိန်မှာသူလဲ ပါပါလာမဲ့အချိနေအတွက်ကိုအာဆင်ကတုံးတတာခိုးလေတချို့ report တွေမှာ Sporting Lisbon နဲ့ဒုတိယအကျော်มาပဲပါမယ်ဆိုပေမဲ့ကိုဒော်ကွန်ရဲ့အစူယာလီယန်ဒိုထရော့ဆောကလေဒါဖူလန်နဲ့ကဲမဲ့အာဆင်ရဲ့လူစင်းရဲ့အရန်လူစင်းมาတော့ပါလာနိုင်ပြီးတော့အိုက်ခီးသွား Travelling ဖွဲ့มาပါမယ်လို့ပေါ်ပြထားတယ်ဆိုတော့ jesu yo liando thosuo yo nyaok slo squat ထဲမှာပါနိုင်တယ်ဆိုပြီးတတိယမှာပေါ်ပြထားတယ်။ဒီနေရာမှာ Sporting Lisbon ပွဲတုန်းကဒန်ယာရာလာဘာလားမသိဘဲနဲ့အသိန်းကောင်းဆောင် martín odiga အရင်စင်းနေမှာမပါခဲ့ဘူး။အဲ့ဒါကဒီ Lisbon မှာမကန်ခင်မှာ odiga ကဖြားဖြားခဲ့တဲ့အတွေ့အကြုံဟောပွဲကိုဝယ်မကန်နိုင်ခဲ့ဘူး။ဒါပေမဲ့ martín odiga ကသူ့ရဲ့အဖြားကတတ်တာသွားတဲ့အတွေ့အကြုံ။ဒါမဲ့ fular နဲ့ပွဲမှာသူပြန်ပါမယ်။ဆိုတော့ odiga ကပေးစားပေါက်ပြန်ပါမယ်။ gabriel jesus က ပါလူစင်းတဲ့ကိုပါလာနိုင်နေရှိတယ်လီယန်တိုထော်ဆော့ကိုလေလူစင်းထဲမှာထည့်သွင်းမယ်လို့ဆိုထားပြီးတော့ဒါအာစနီရဲ့ latest ပေါ့လေဒီညမှာအေဒီနက်တီယရဲ့တယောက်ပဲအာစနီက confirm မပေးနိုင်ဘူး report တွေကတော့အေဒီနက်တီယကဒါအနေငယ်ဒါနားရအောင်ပြီးကမ္ဘာဖလား ဒီနိုင်ငံတကာခြေစ so, မ်းပွဲတွေပြီးမှာပဲသူပြန်လာနိုင်ပွဲရ so, ှိတယ်လို့လည်းပေါ်ပြထားတယ်ဆိုတော့လက်ရှိခြေနေရအာစနီကအခုဖူလန်ရဲ့အဝေးကွင်းသွားမကန်ခင်မှာ26ပွဲမှာ63မှတ်ရထားတယ်မန်စီးတီးကိုနှစ်ပတ်ဖြတ်ထားတယ်ဂူဒီဖရန်ကစီတီကသူတို့ကိုစုစုပေါင်းအနေနဲ့6ဂိုးဖြတ်ထားတယ်ဆိုတော့အာစနီကအခုလက်ရှိပွဲ30မှာ30နိုင်3ပွဲစီ3ပွဲရှုံး 59ကို25ကိုပေးရပြီတော့ good different 34မှာ63မရပြီမန်ချက်စတာစီးတီးကဇရာအောက်ကနေ29ပွဲမှာတပွဲပူကစားတာဗောလေ16ပွဲ9လေးပွဲတီလေးပွဲရှုံး63ခုခုတိုးပြီး25ခုပြန်ပေးရတယ်ဒါပေမဲ့52ခု different ရပြီတော့62မှာဆိုတော့တို့နှစ်သင်းကြားမှာ good different ကွာခြားမှုရှိတယ်ဒီညမှာအာစလေက အဝေးကွင်းတွားကံမဲ့ဖူလန်ရဲ့ပွဲမှတ်တမ်းကြီးမှာသူတို့ရဲ့အဝေးကွင်းရရလဲပေါ်လေဒီရတီအဝေးကွင်း73ပွဲမှာ10ပွဲနိုင်3ပွဲတီး2ပွဲရှုံးဒါဟာအဆဲတွဲအရန်ကိုရရတဲ့ကောင်းမွန်ရရဖြစ်လို့25ခုသွင်းပြီး6ခုပဲပေးရတယ်အဲ့ဒီချိန်မှာဖူလန်ကကူလက်ရှိမှာရရလက်ကောင်းတဲ့အသင်းဆိုပဲဖူလန်ရဲ့အင်ကွင်းရရလက်ကိုကြည့်ရင်73ပွဲမှာ6ပွဲနိုင်4ပွဲတီး3ပွဲရှုံး29ခုသွင်းပြီး17ခုပေးရတယ်ဒါက decent record ပဲဆိုတော့လက်ရှိအမှတ်ပေးဇယားမှာဖူလန်ဟာ အစင်းရှိမှာ36မှာရပြီတော့တကယ်ကိုကြည်ကောင်းမှာဒါမဲ့အာစနယ်တင်းမှာအထီးကကစားမတွေပြန်ပါပြီးတော့ဂါဘရီယယ်ဂျေဆူယောဒါလီယန်တိုထိုဆောယောနှစ်ယောက်ဆုံးပြန်ပါနိုင်သလိုအရန်နေနေပေါ့လေပြီးတော့မာတီအိုဒီကာပွဲထွက်လာမယ်ဆိုပြီးတော့အတီပူထားပါတယ်ဒါကတော့ latest ဖြစ်ပါတယ်အာလုံးဂျေဆူတူပါတယ်အခြေ rob ဘုံအောင်ရမြည်